တယောက်တည်းဖြစ်သွားရင်လည်းလုံးဝခရီးမဆိုင်ပါနဲ့မှတ်ထားပါရည်ရွယ်ချက်ရှိတဲ့အထီးကျန်ဘဝဟာရည်ရွယ်ချက်မဲ့တဲ့အပေါင်းအသင်းတွေထက်အစတရာပိုကောင်းပါတယ်မိတ်ဆွေဒီဗီဒီယိုကိုဆက်မကြည့်ခင်တတိယစရာတစ်ခုပြောပြရစီအခုပြောရမယ့်အချက်တွေဟာသင်ရဲ့လက်ရှိအပေါင်းအသင်းပေါင်းဝန်းကျင်နဲ့ပတ်သက်တဲ့စိုးကြိုးကောင်းကျိုးအမှန်တရားတွေဖြစ်တဲ့အတွက်နားထောင်ရတာမသက်သာတာမျိုးစိတ်ထဲမှာဖြစ်နေနိုင်ပါတယ်ဒါပေမဲ့နာကျင်တဲ့အမှန်တရားကိုလက်ခံမှသာဘဝကပြောင်းလဲနိုင်မှာပါလူတိုင်းဟာဘဝမှာအောင်မြင်ခြင်းကြတယ်ငွေကြေးပြည့်စုံပြီးစိတ်ချမ်းသာစွာနေထိုင်ခြင်းကြတယ်ဒါပေမဲ့တင်သိပါရဲ့လားသင်ရဲ့ပန်းနိုင်တွေသင်ရဲ့ငွေကြေးအခြေအနေနဲ့သင်ရဲ့အနာဂတ်ကိုအမောင်ဖုံးစေမဲ့အင်အားစုတွေဟာသင်ပတ်ဝန်းကျင်မှာရှိနေပါတယ်အဲ့ဒါတွေကတော့သင်နေထိုင်တဲ့ပတ်ဝန်းကျင်နဲ့သင်ရဲ့အပေါင်းအသင်းတွေပါပဲဒီနေ့ဗီဒီယိုမှာသင်ကိုဆင်ရတဲ့ဆွဲချနေတဲ့သင်ဘဝတိုးတက်မှုကိုတားဆီးနေတဲ့ပေါင်းအသင်း၅မျိုးကိုပြောပြပေးသွားမှာပါဒီဗီဒီယိုကိုအဆုံးထိကြည့်ပြီးသင်ဘဝအတွက်မလိုအပ်တဲ့ဝင်တော့ဝင်ပိုးတွေကိုဖယ်ရှားပစ်လိုက်ပါဒါဆိုရင်ကျွန်တော်တို့ဗီဒီယိုလေးကိုစလိုက်ရအောင်နံပါတ်1ကတော့အသင်းဖြစ်တဲ့အမြဲတမ်းအချိန်ဖြုံးနေသူများအလုံးမှာပဲဖြစ်ဖြစ်အပြင်မှာပဲဖြစ်ဖြစ်ဒီလူတွေဟာပြဿနာတွေနဲ့ပတ်သက်ပြီးနိုင်ပေါင်းများစွာပြောနေပေမဲ့ပြဿနာဖြေရှင်းမဲ့နည်းလမ်းတစ်ခုမှမရှာဖွေပါဘူးသူတို့ရဲ့အာရုံစိုက်မှုကတခြားသူတွေရဲ့ဘဝတွေပေါ်မှာပဲရှိနေတယ်ဒီလိုပတ်ဝန်းကျင်ကတင့်ရဲ့တန်ဖိုးရှိရဲ့အချိန်ကိုဖြုံးသီးရုံမကတင့်ရဲ့အသေးခေါ်ကိုကအစိတ်အတောက်ဖြစ်စေပါတယ်အောင်မြင်တဲ့သူတွေကသူများကိစ္စထက်ကိုယ်ကတိုးတက်ဖို့ကိုပဲအချိန်ပေးကြပါတယ်စက်ယုံမှာပဲဖြစ်ဖြစ်ရုံမှာပဲဖြစ်ဖြစ်အလုံးစင်းချိန်မှာဘယ်သူကဘာလုပ်တယ်ဘယ်သူကစားကဘယ်လိုဆိုတာတွေပြောဆိုနေတဲ့အစားဒီလလုပ်ငန်းခွင်မှာဘယ်လိုပိုထိရအောင်လုပ်ခဲ့တယ်ငါတော့ဗာတင်တန်းတက်နေတယ်ငါပုံဝင်ရအောင် online မှာဘာရောက်နေတယ်ဆိုတာကိုဆွေးနေတဲ့အပေါင်းအသင်းကိုရှာပါပတ်စံရှာဖို့ခေါင်းစားနေသူဟာဒီလိုလူတွေနဲ့ဝေးဝေးနေဖို့လိုပါတယ်အကောင်းမြင်သူတွေနဲ့ပေါင်းရင်အကောင်းမြင်လာမှာပါနံပါတ်1ရည်ရွယ်ချက်မရှိတဲ့ဝေကိုကုန်စီသူများဒီတငယ်ချင်းတွေကပတ်စံဆိုတာကိုတနာစရာဒါမှမဟုတ်ခက်မမီတာလို့မြင်တယ်တင်ပတ်စံမသုံးဘဲနေရင်မင်းပါဖြစ်နေတာလေဒီတစ်ခါတော့အပန်းဖြေလိုက်ပါဒီတစ်ခါတော့လိုက်ခဲ့ပါဆိုပြီးမလိုအပ်တဲ့စေးကြီးတဲ့သုံးဆွဲမှုတွေကိုခေါ်ဆောင်သွားတဲ့သူတွေပါသူတို့ကြောင့်တင်းရဲ့စုဆောင်ငွေပန်းနိုင်ငွေအမြဲတမ်းပျက်စီးရတယ်ဒီလိုလူတွေဟာတင်းကိုချစ်တာတဲ့သူတို့ရဲ့အတုံးပြုံအလေးချင်းအတွက်အဖော်လိုက်ရှာနေတာဖြစ်နိုင်ပါတယ်သူတို့နဲ့ပေါင်းတင်းနေသူတွေတင်းဟာအမြဲတမ်းအကျွေးထောင်ကြောင်းနဲ့လက်ပတ်နေရအောင်ပါပါအစားအသောက်အဝယ်အစားပျော်ပွဲရှင်ပွဲစားတာတွေအတွက်ပုံမှန်ထက်ပိုသုံးခိုင်းတဲ့သူတွေဟာတင်းရဲ့ငွေကြေးအနာဂတ်ကိုတကယ်တမ်းစိတ်မဝင်စားပါဘူးအဲ့ဒီအစားငါတို့စီးပွားရေးဘယ်လိုလုပ်ကြမလဲငါတို့ဒီလဘယ်လောက်စုမှုပြီလဲလို့နေမဲ့အပေါင်းအသင်းမျိုးကိုရှာဖွေပါနံပါတ်3အမြဲတမ်းအကြောင်းပြချက်ပေးနေသူများဒီလူတွေဟာဘယ်တော့မှသူတို့ရဲ့ပြဿနာကိုကိုယ်တိုင်တာဝန်မယူကြပါဘူးအလုပ်ကောင်းမရတာပတ်စံစုမရတာအကျွေးများတာအားလုံးကိုအစိုးရကြောင့်တတိကြောင့်ကံမကောင်းလို့စသဖြင့်အပြင်းပန်းအရာတွေကိုပဲအပြစ်ပုံချတတ်ကြတယ်ဒီလိုစိတ်နေစိတ်ထားဟာကုသတတ်ပါတယ်သူတို့နဲ့အချိန်ကြာပေါင်းရင်တင်ကိုယ်တိုင်ကငါဘာမှမလုပ်နိုင်ဘူးဆိုတဲ့အတွေ့အကြုံရောက်သွားပါလိမ့်မယ်မှတ်ထားပါချမ်းသာတဲ့သူတွေကပြဿနာပေါ်ရင်အဖြေရှာပြီးဆင်းရဲတဲ့သူတွေကဘယ်သူကိုအပြစ်တင်ရမလဲဆိုတာကိုရှာကြတယ်နံပါတ်4တင်းရဲ့အိမ်မက်နဲ့စိတ်ကူးကိုလောင်ပြောင်ဝေဖန်သူများသူတို့ဟာတင်းတစ်ခုခုစတင်တဲ့အခါတိုင်းမင်းသားကိုဘယ်တော့မှလုံနိုင်မှာမဟုတ်ဘူးမင်းကဘယ်သူမို့လို့လဲဆိုတဲ့စကားတွေနဲ့စိတ်သက်ကြအောင်ဝေဖန်တတ်သူတွေပါဒီလိုလူတွေဟာတင်းရဲ့အတွင်းစိတ်ခွန်အားကိုဖြိုပြပြီးတင်းကိုမစတင်ခင်ကတည်းကကြောင်းရွံ့မှုနဲ့တန်တရားကိုဖန်တီးပေးပါတယ်သူတို့ကြောင့်တင်ဟာကိုယ့်ရဲ့စမ်းဆောင်ရည်အပေါ်ရှုံချမှုတပြေးပြေးရော့ကျသွားပါလိမ့်မယ်။တင်ရဲ့အိမ်မက်ကိုဂျုံကြည်ပြီးထောက်ခံအားပေးမဲ့သူတွေနဲ့တာပေါင်းသင်းပါ။နောက်ဆုံးနံပါတ်5ကတော့မနာလိုစိတ်ကြီးတဲ့တင်ကိုပြန်ပတ်လို့သဘောထားတဲ့အပေါင်းအသင်းပါ။စစ်မှန်တဲ့တငယ်ချင်းဆိုတာတင်ရဲ့အောင်မြင်မှုအတွက်ဂုဏ်ယူပေးရမှာပါ။မနာလိုသူတွေကတော့တင်ရဲ့အောင်မြင်မှုကိုရှော့ချပြောဆိုခြင်းဝေဖန်ခြင်းဒါမှမဟုတ်တင်ရဲ့အကြောင်းမကောင်းပြောခြင်းတွေလုပ်ပါလိမ့်မယ်။သူကကံကောင်းလို့ကဒါလေးများပါအထူးဆန်းလဲစတဲ့စကားတွေကတင်းရဲ့ကိုယုံကြည်မှုနဲ့ပျော်ရွှင်မှုကိုဖျက်ဆီးပစ်ပါတယ်ကိုယုံကြည်မှုမရှိတော့ရင်အလုံးမှာစီးပွားရေးမှာရဲရဲဝံ့ဝံ့ဆုံးဖြတ်ချက်တွေချနိုင်တော့မှာမဟုတ်ပါဘူးဒါဟာငွေကြေးအရတိုးတက်မှုကိုအကြီးအကျယ်တားဆီးနိုင်ပါတယ်တင်းရဲ့အောင်မြင်မှုကိုပြောပြတဲ့အခါသူတို့ကဆရာထက်တန်မှုမပြရင်ဒါမှမဟုတ်သူတို့ရဲ့အောင်မြင်မှုအကြောင်းကိုပဲပြောနေတယ်ဆိုရင်သတိထားပါတင်းရဲ့ပန်းနိုင်တွေစိတ်ကူးတွေကိုသူတို့နဲ့ဝေမျှတာကိုရှက်လိုက်ပါတကယ်မိတ်ဆွေဆိုတာအောင်မြင်မှုအတွက်အတူတူပျော်ရွှင်ပေးရမယ်ဆိုတာကိုသတိရပါကဲဒီအပေါင်းအသင်း၅မျိုးကိုသင်ဘဝထဲမှာရှိနေမလားဆိုတာကိုပြန်မေးကြည့်ပါမှတ်ထားပါသင်ဟာသင်ပတ်ဝန်းကျင်ကလူ9ယောက်ရဲ့ပြန်မြတန်ဖိုးဖြစ်ပါတယ်သင်ရဲ့ငွေကြေးကိုလေးစားသူတွေသင်ရဲ့စူးစမ်းအထောက်မှုကိုတန်ဖိုးထားသူတွေသင်ရဲ့အောင်မြင်မှုအတွက်စိတ်ရင်းနဲ့ပျော်ရွှင်ပေးနိုင်သူတွေဒီလိုလူကောင်းတွေနဲ့ပေါင်းသင်ပါကိုယ့်ရဲ့ဘဝတိုးတက်မှုအတွက်အစိတ်အတောက်ဖြစ်စေတဲ့ဆက်ဆံရေးတွေကိုရဲရဲဝံ့ဝံ့ဖြတ်တောက်နိုင်မှသာသင်ရဲ့ငွေကြေးအနာဂတ်နဲ့ပျော်ရွှင်တဲ့ဘဝကိုတည်ဆောက်နိုင်မှာဖြစ်ပါတယ်ဒီဗီဒီယိုကိုတိုက်နေတတ်တဲ့ဆိုရင် like and share လုပ်ပြီး channel ကို subscribe လုပ်ဖို့မမေ့ပါနဲ့နော်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြမယ်